အားလုံးပဲမင်္ဂလာပါမိုးတော့ Education Center ကျဆိုပါတော့ဆရာတို့ Grade 11တရုတ်တွေ Physics Chapter File လေးဆက်သွားမယ်အရင် Video File ကဆရာတို့ဒီ Latent Heat Fusion Latent Heat Vaporization ပြီးတော့ဆရာတို့ Triple Point နဲ့ Critical Point တွေအကြောင်းပြောပြသွားပြီနော်ကဲဆရာတို့ Theory နဲ့ပတ်သက်တာတွေတော့နော်ရှေ့မှာရှေ့ Video File တွေမှာလည်းအားလုံးပြီးသွားပြီဆရာတို့ Calculation ပိုင်းသွားပါမယ်ဒီ Calculation မှာလည်းဆရာတို့ရှေ့ပြီးခဲ့တဲ့ Video File တွေမှာဆရာတို့ဒီ thermal capacity လို့ heat capacity နဲ့ပတ်သက်တယ်နော်ဆရာတို့ C equal delta Q by delta D လို့ပြီးဆရာတို့ MC delta D ပုံစံရေးပေါ့နော် specific capacity ပုံစံရေးလည်းရှေ့မှာတွက်ခဲ့ပြီကဲနောက်လာမယ့်ဟာလေးကတော့ဆရာဘာလာမလဲဆိုတော့ final temperature ရှာတဲ့ပုံစံလေးရေပြီးတော့ latent heat of fusion latent heat of vaporization ပုံစံလေးရှာသွားမယ်နော်ဒီ calorimeter လည်းပြီးသွားပြီကဲနောက်ဆရာတို့နော်ဒီ example လေးကပုံစံနံပါတ် 6 ကလေးစသွားကြအောင်ဟုတ်ပြီကြည့်အောင်နော်ပုံစံနံပါတ် 86 ပေါ့နော် how much heat is needed အပူဘယ်လောက်လိုအပ်လဲ to change ပြောင်းလဲဖို့အတွက် 5 kg of water ရေ5 kg အပူချိန်ကဆိုတော့ degree celsius အပူချိန်100 degree celsius ရှိတဲ့နော်ရေ5 kg ကိုတဲ့နော် steam ရေနှင်းမြေဖြင့်ပြောင်းဖို့အတွက်အပူဘယ်လောက်လိုအပ်မလဲဒါတကယ်တမ်းဆိုတော့ဒီမှာ degree celsius ဆိုတဲ့သဘောတရားဆိုတော့ရေရဲ့ boiling point boiling point ဆိုတဲ့သဘောတရားဒီနေရာမှာ degree celsius မှာဆရာတို့ကအဲရေနေနေလည်းရှိမယ်အငွေ့နေနေလည်းရှိမယ်အဲသူကကြတော့ဒီတရားဒီ5 kg ရှိတဲ့ရေအားလုံးတော့အငွေ့နေနေပြောင်းချင်တာပေါ့နော်ပြောင်းဖို့တည်းဆိုတော့အပူဘယ်လောက်လိုအပ်မလဲတဲ့ specific latent heat of vaporization သူတို့ရဲ့အငွေ့ပြန်အောင်ဘူးအားကြတော့ဘယ်လောက်ရှိမလို့အဲသူရဲ့ sample တွေက LV သူရဲ့ tempo တွေကချက်စရာမလိုပါဘူး 2.255 into 10 power 6 joule per kilogram ပေးထားတယ်ဟုတ်ပြီဆရာတို့စတော့မယ်စတော့မယ်ဆိုဒီလိုပုံစံလေးတွေ့တော့မယ်ဆိုရင်ဒါကဆရာတို့အရင်ဆရာတို့ golden snippet ဟောက်မှာဒီ chapter ကပါခဲ့ပါတယ်နော်ဆိုတော့2016လောက်ကဖြစ်မှတင်တယ်เนาะ2016လား2015လားမသိဘူးမေးတော့မေးသွားတယ်အဲ့တော့ဆိုဒီရှေ့ပိုင်းမှာဒီပုံစံလေးပါတယ် chapter 8မှာเนาะဆိုတော့ golden chapter 8မှာပြီးတော့ကျတော့ဆရာတို့သင်ရိုးပြောင်းလိုက်ကြမှာဒီ chapter 8ကပြန်ပြီးတော့ပြုတ်သွားတယ်အခုကျတော့ grade 11သင်ရိုးတစ်ကျတော့ဒီပုံစံလေးကပြန်ပါတယ်ပေါ့เนาะဒါတွေကတော့ဆရာတို့ပုံလေးကိုဆရာတို့ sketch ဆွဲပေးတာပေါ့เนาะဒါမျိုးလေးဆွဲပြီးစဉ်းစားရင်တော့ပုံကောင်းတာပေါ့တတိမားဆရာတို့အရေးလို့ပြောအတော်ကြီးလို့လည်းမြင်မယ်ဒါကဆရာတို့ sketch ပေါ့เนาะပုံချမ်းကြီးရေးတရားဒီ Celsius ပေါ့เนาะဒီတရားကြီးဆက်စီရအပူချိန်မှာရှိတဲ့ရေကိုဆရာတို့ရေမွေးအနေနဲ့သူကပြောင်းချင်တာပြောင်းဖို့အတွက်အပူဘယ်လောက်လိုအပ်မလဲ။အဲဆိုဆရာတို့ဒီမှာလဲတရားကြီးဆက်စီရဆိုရေမွေးအနေနဲ့ကလည်းတရားကြီးဆက်စီရဖြစ်တဲ့အတွက်သူတို့ဒီတရားကြီးဆက်စီရတရားကြီးဆက်စီရချားမှာပဲရေရနေပြီးတော့ရေမွေးဖြစ်မှာဖြစ်တယ်။အဲ့ဒါသူတို့နှစ်ခုရဲ့ကြားထဲမှာဆိုအပူချိန်ကပြောင်းလဲခြင်းမရှိဘူး။တော့သူ့ရဲ့အပူချိန်ကဆရာတို့ temperature constant ဖြစ်နေတယ်။အဲ့လို temperature မပြောင်းလဲဘူးဆိုဆရာတို့တော့မဲ့ပုံတည်ရအဲအရေးပြောအောင်မှုဆိုရင် LF ကိုတုံးတာပါနော်။အော်အဝေးပြန်အောင်မှုဆိုရင်တော့ဆရာတို့ LV ရောတော့ပါပေါ့။အတမ်ပရေချာချိန်လာမချိန်လာဒီတမ်ပရေချာမချိန်နေဖြစ်ရဆိုရင်ဆရာတို့ data ကြွေးရပြီလို့ LFN တို့မို့ LV ရောတော့ပါ။ဒါကြောင့်တမ်ပရေချာချိန်သွားရင်ကျတော့ဘာလို့တော့အောင်မလို့။အဲ data ကြွေးရပြီ sorry data ကြွေးရပြီဆရာတို့ MC data ဒီကိုတော့ပါ။အဲ့တော့မှတ်ထားမှာကျွန်တော်တို့ကြောင့်ပါလေ။တမ်ပရေချာချိန်လာမချိန်လာကြည့်မယ်။တမ်ပရေချာချိန်ရင် LFN တို့မို့ LV ရောတော့ပေါ့။အဝေးပြန်အောင်မှုဆိုရင် LV ရောတော့မယ်။အရင်ပြောအောင်မှုဆိုရင်တော့ဆရာ LFN ကိုတုံးမယ်။အတမ်ပရေချာချိန်သွားပြီဆိုရင်တော့ဆရာ MC data ဒီကိုတုံးပြရမယ်။ကိုကတရားဒီဆက်စီရမှာရှိတဲ့ရေကိုအပူတရားဒီဆက်စီရမှာရှိရေနှင်းမြေဖြစ်ပြောင်းဖို့အပူဘယ်လောက်လိုလဲသူတော့မေးထားတယ်။တမ်ပရေချာမချိန်တဲ့အတွက်ဆရာတို့က LV1 ကိုပဲတုံးတော့မယ်နော်။ data ကြွေးရွေးတော့ LVM ကိုတုံးမယ်။ဟုတ်ပြီရေရဲ့ drag ထူကဒီမှာ5 kg LV ရာ data your vaporization at 2.255 into 10 power 6 joule per kilogram လိုအပ်တဲ့အပူတနည်း data ကျူအပူချိန်မပြောင်းလဲတာဖြစ်တဲ့အတွက် data ကျူ equal to LVM LV ရဲ့နေရာမှာဆိုတာပုံစံပေးချက်အစားတော့ mass ကတော့ 5 အဲ့မှာ 2.255 နဲ့ဆရာတို့ 5 နဲ့ပြောင်းလိုက်တော့ 1.13 into 10 power ဒါ 10 power standard ပုံပြောင်းလိုက်တယ်နော် 10 power 7 units က joule ရပါတော့နောက်ပုံစံနံပါတ် 6 လေးကိုကြည့်အောင် How much heat is required အပူဘလောက်လိုအပ်မလဲ to melt ရေပျော်ဖို့အတွက် 5 kg or ice ရေခဲတော့ 5 kg ရေပျော်ချင်တာ at အပူချိန်ဘလောက်ဒီ celsius 0 ဒီ celsius အပူချိန် 0 ဒီ celsius မှာရှိတဲ့ရေခဲတော့ 5 kg ကိုအရေပျော်ဖို့အတွက်အပူဘလောက်လိုအပ်မလဲသူပုံစံမှာသူက 0 ဒီ celsius မှာရှိတဲ့ရေခဲတော့ကိုအပူချိန်ဘလောက်ဒီ celsius မှာရှိတဲ့ရေအဖြစ်တို့ပြောင်းလဲဆိုတော့ temperature ပြောင်းလဲခြင်းမှာတော့ပြေမထားဖြစ်တဲ့အတွက်ကျတော့ဒီကလေး 0 degree celsius မှာရှိတဲ့ရေခဲတုံးဆိုတဲ့ရေရေထဲပြောင်းမယ်ဆိုရင်သူ့ရဲ့အပူချိန်ဘယ်လောက် degree celsius ပဲ 0 degree celsius ပဲရှေ့မှာပြောခဲ့တယ်ဆိုတော့ pH ချိန်တော်တော် temperature ပြောင်းလဲခြင်းမရှိဘူး temperature မချိန်တာဖြစ်တဲ့လေဆိုတော့ LVM တို့ LFM တို့ပဲဒီမှာကြတော့ဆိုတော့ okay
Now, theory is that you know, the two years of the point of theory is that you know, the other one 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 is that you know, the other one
ဒီကမှာအတက်ချာမပြောင်းဘူးဆိုရင်တရာကြီးပဲအလက်ပန်းတော့အန်ဒီဖီအမ်တရာကြီးချင်းတရာပြောင်းနေတယ်ဆိုရင်တော့အန်စီတက်တယ်လို့တော့ပြောတာပါပဲ။ကျွန်တော်ဒီဖိုင်အားချက်ပါတော့နော်ဆိုတော့ဒီဖိုင်ကိုဆက်လိုက်မယ်ဒီလို